ချစ်ကြဆုံးတော့မိဘပြည်သူပေါင်းတို့ခင်ဗျာကျွန်တော်တို့ဆွေးနွေးတော့ဘောဆက်ရဲ့ဒီတစ်ချင်းဖြော်ပြမှုချေကုံဆုံးတော့မှာဖြစ်တဲ့အတွက်မိဘပြည်သူပေါင်းတို့ဟာနှုတ်ဆက်ရတော့မှာပဲဖြစ်ပါလေခင်ဗျာဆွေးနွေးတော့ဘောဆက်ရဲ့ဒီတစ်ချင်းဖြော်ပြမှုကိုနားဆင်ရရတော့ချိန်ခါမှစရည်မိဘပြည်သူပေါင်းကိုစိတ်နှဖျားစမ်းမချမ်းသာလို့ပြောဆင်ပွဲကောင်းတော့ဒီရဲ့တိုင်းကိုပိုင်ဆိုင်ကြပါတကြောင်ဆုတောင်းမြတ်တာပို့တာကြပါခင်ဗျာပွဲများမင်္ဂလာပွဲများနဲ့ဝိနည်းပွဲများအတွက်ကျွန်တော်တို့ရဲ့ဆွေးညီတော်ဘောဆက်ကိုဆက်သွယ်ထားရလို့ပါကဆက်အကြိုအဖို့နဲ့ရက်ကြိုလို့ပြောပြကြပါခင်ဗျာဟုတ်လို့တာယာနာပြောပွဲကောင်းတော့ဒီကတန်ရှင်များနဲ့ငောင်တိုင်းနိုင်ငံတိတိချင်းမျိုးစုံကိုဖွင့်ပြပြောပြပေးခဲ့တော့ဘောက်ဆက်ကတော့မကွေးတိုင်းဒေသကြီးမကွေးမြို့တွင်လေကြောင်းကျေးရွာမှာသူဆိုတဲ့ဒေါ်မာတင်တို့တည်ထောင်လာတော့ဆွေးညီအောင်ဘောက်ဆက်ပဲဖြစ်ပါလေခင်ဗျာကျွန်တော်တို့ဆွေးညီအောင်ဘောက်ဆက်မှာဒီတစ်ချင်းမျိုးစုံချင်းဖွင့်ပြပြောပြရတယ်။မာရင်မင်းများပါရှိခဲ့ပါကနားနဲ့ဖွင့်လို့ပြကြပါလို့တောင်းမှန်အပ်ပါခင်ဗျာ။ဆွေးနွေးတော့ဘောက်ဆက်ကိုဆက်သွယ်ဟိုင်းလာတာဖုန်းနံပါတ်39 0830 0220 0930ကိုဆက်သွယ်ဟိုင်းလာပါခင်ဗျာဒီနေ့မှာရှိကြဆုံးတော့မိဘပြည်သူပေါင်းတို့ခင်ဗျာကျွန်တော်တို့ဆွေးညီအောင်ဘောက်ဆက်ရဲ့ဒီတစ်ချင်းဖြော်ပြမှုချေကုံဆုံးတော့မှာဖြစ်တဲ့အတွက်မိဘပြည်သူပေါင်းတို့ဟာနှုတ်ဆက်ရတော့မှာပဲဖြစ်ပါလေခင်ဗျာဖြစ်ပါလေကျွန်တော်တို့ဆွေးညီအောင်ဘောက်ဆက်မှာဒီတစ်ချင်းမျိုးစုံဖြစ်ရင်ဖွင့်ပြပြောပြရတယ်မာယွန်းလူများပါရှိခဲ့ပါကနားလည်ဖွင့်လို့ပြကြပါလို့တောင်းမှန်အပ်ပါခင်ဗျာ